အားလုံးပဲမင်္ဂလာပါဒီနေ့သင်မယ့်သင်ခန်းစာက control ထဲမှာရှိနေတဲ့ repeat anti အကြောင်းသင်ပေးမှာဖြစ်ပါတယ်အရင်ရှေ့ tutorial မှာတော့ wait anti အကြောင်းရှင်းပြခဲ့ပါတယ်ဒါအရင်ရှေ့ tutorial မှာရှိနေခဲ့တဲ့သင်ပြပေးခဲ့တဲ့ code တွေပေါ့နော် okay program ပေါ့ okay အဲ့တော့ဒီဟာလေးကိုပြန်ပြီးတော့စမ်းကြည့်ကြအောင် wait anti ဆိုတဲ့သဘောတရားကwait anti က condition စစ်မယ်မှန်ရင်သူ့အောက်မှာရှိတဲ့အရာတွေဆက်ပြီးအလုပ်လုပ်မယ်မမှန်မချင်းဒီသူ့ wait anti အောက်မှာရေးထားတဲ့ script ဒါမှမဟုတ် code ရဲ့အရာမှန်သမျှအကုန်လုံး pass ဖြစ်နေမယ်ရက်နေမယ်ခဏရက်နေမယ်ပေါ့နော်ရက်နေမယ်ဒီထဲက condition မှန်သွားတာနဲ့သူ့အောက်မှာရေးထားတဲ့အရာတွေစပြီးအလုပ်လုပ်မယ် okay ဒီကwait anti အကြောင်းပေါ့နော် okay ဒါ30တဲ့ကြီးသွားတယ် wait anti က condition မှန်သွားရင်ဒီဟာပြီးတော့မယ် okay ဒါပြီးတာခုံတာပေါင်းတာပေါ့နော်ဒါ wait anti အကြောင်းပါအခုက repeat anti ကကြာတော့သူနဲ့သဘောတရားချင်းပြောင်းပြန်ဒီသူ့ထဲမှာ condition စစ်မယ် condition မှန်သွားရင်ဒီ repeat anti ဒီ loop ထဲမှာရေးထားတဲ့အရာတွေအလုံးမလို့တော့ရက်သွားမယ်မမှန်ရင်တော့သူကထပ်ခါဒီ repeat လုပ်နေမယ်ဒီ repeat လုပ်ပြီးတော့ condition စစ်နေမှာပေါ့နော်စစ်နေမယ်အဲ့စစ်နေတဲ့အချိန်မှာဒီ condition မမှန်မချင်းပေါ့နော်မမှန်မချင်း false ဖြစ်နေ condition false ဖြစ်နေတဲ့ဒီ loop ထဲမှာရေးထားတဲ့အရာတွေအကုန်လုံးအလုပ်လုပ်မယ် condition ကမှန်သွားပြီဆိုလို့ရှိရင်တော့ဒီ loop ထဲမှာရေးတဲ့အရာတွေကအကုန်လုံးရက်သွားမယ် wait anti နဲ့ပြောင်းမယ်ပေါ့နော် okay စမ်းကြည့်အောင်ဒါ wait anti တွေရေးထားတဲ့ code ဆိုတော့ဒီဟာလေးထည့်လိုက်မယ် okay ဒီ repeat anti ကိုသုံးမယ်ပြီးထည့်မယ် okay ဒီက repeat ရှိပြီလားဆိုတော့ forever mirror ဒီထဲထည့်လိုက်တော့ okay စမ်းကြည့်အောင်အဲ့တော့ဒီပထမဆုံးအချိန်ဒီမှာဆိုရင်ဒီဟာရောဒီဘက်ကောနှစ်ခုလုံးလုံးလုံးမယ်အဲ့တော့ဒီတိုင်းတန်ဖို့က30ထက်ငယ်နေရဆိုရင်ဒါသူကတိုင်းတန်ဖို့30ထက်ကြီးလားလို့မေးထားကြီးရဆိုရင်မှန်တယ်ပေါ့မကြီးဘူးဆိုရင်မှားတယ် okay မကြီးဘူးဆိုရင်မှားတယ်မှားနေသူတွေဒီအောက်မှာရေးထားတဲ့ပြေးတယ်ဆိုပြေးဖို့ရေးထားတဲ့ code ကဆက်ပြီးအလုပ်လုပ်နေမယ်တိုင်းတန်ဖို့30တဲ့ကြီးသွားပြီ17ဖြစ်သွားပြီဆိုတာနဲ့ဒီပြေးတဲ့ code ကအလုံးမလုပ်တော့ဒီထဲမှာဒီ loop ထဲမှာရှိတဲ့ code ကအလုံးမလုပ်တော့ဘဲနဲ့ခုံနေတော့မှာပေါ့သူ့ရဲ့အပြင်ဘက်မှာရေးထားတဲ့ code ကပဲအလုံးလုပ်နေမယ် okay စမ်းကြည့်ကြအောင်ဒါနှစ်ခုပေါင်းတာခုံတာကိုပြေးတာနှစ်ခုပေါင်းတယ်အဲဒါဒီမှာ30ကြီး17ဖြစ်သွားတယ်သူကခုံနေတော့တာမပြေးတော့ဘူးဒီမှာလဲသူ process ကြီးတစ်ခုလုံးကရှက်သွားတယ်okay stop အဲ့တော့ wait anti နဲ့ repeat anti ကိုနားလည်မယ်ထင်တယ် wait anti ကဒီ condition မှန်ရင် wait anti ရဲ့ loop ထဲမှာရှိတဲ့ဒီ loop ထဲမှာရေးထားတဲ့ code တွေကအရာမှန်သမျှကုန်ရက်သွားမယ်မမှန်မချင်းသူကထက်ခါဒီမှာစစ်နေမယ်ဒီမှာဒီထဲရတယ်အလုံးလုံးနေမယ်မှန်သွားရင်ရက်သွားမယ် wait anti ကကြာအလုံးမဟုတ်ဘူးမှန်သွားမှသူ့အောက်မှာရေးထားတဲ့ code တွေဆက်ပြီးအလုပ်လုပ်မယ်မမှန်ဘူးဆိုရင်တော့သူကအောက်မှာရှိရဲ့ code တွေ script တွေအကုန်လုံးသူက pass လုပ်ထားမှာရက်ထားမှာ okay ဒီလောက်ဆိုရင်တော့ repeat anti အကြောင်းနားလည်မယ်လို့ထင်ပါတယ်အားလုံးကျေးဇူးတင်ပါတယ်